ဘုရားသခင်ရဲ့ကိုယ်ကျေးဇူးတော်ကိုကျေးဇူးတင်ပါပါတယ်။အာဘုရားသခင်ရဲ့ပူဆောင်ခြင်းကျေးဇူးကြောင့်ကျွန်တော်လည်းဒီအမေရိကကိုအမှုဆွာလာရတဲ့ခွင့်ရရှိပါတယ်။ဒါတော့ဒီအမေရိကကိုလာဖို့လာမယ်လို့အာကျွန်တော်ခေါ်စာရတဲ့အခါမှာမိတ်ဆွေတယောက်ကျွန်တော်ကားကြီးလိုက်ဖို့ခိုင်းတယ်။အဲလိုကားကြီးလိုက်ဖို့ခိုင်းတဲ့အချိန်မှာကျွန်တော်ရဲ့ဒီတယ်လီဖုန်းထဲမှာစမ်းစာထည့်ထားတယ်။စမ်းပိုက်တစ်ပိုက်ကအခုလိုပေါ့။ဘာပေါ်လာတယ်ဆိုရင်ညီကြီးဆွမ်းနိုင်အောင်တွားစိတ်ကောင်းတာတင့်ကိုဆွေလို့ပြီဆိုရင်စမ်းပိုက်ပေါ်လာ။ဟာလေလုယာ။အဲစမ်းပိုက်ပေါ်လာတဲ့အခါမှာကျွန်တော်ချက်ချင်းပဲဒီမှာပြီးသွားပြီ။ကျွန်တော်ဆုစွတ်တောင်းခဲ့ပြီးပါပြီ။ဘုရားကလည်းချက်ချင်းဒီတက္ကဝတော်ပြည့်ဖြည့်ပေးတယ်ပေါ့နော်။ဆိုတော့ကျွန်တော်ဒီရန်ကုန်ဆင်းလာတဲ့အာဒီဒီသာလျှောက်တယ်တလားကြာတယ်။6 6လောက်အသွားမြန်ဒီကြီးသားနဲ့လောက်ပါတယ်နော်။ဒီချိန်မှာကျွန်တော်ရဲ့မိတ်ဆွေအဲကျွန်တော်မျိုးတယောက်ပါပြောလဲဆိုရင်တက်လိုက်ဆင်းလိုက်တဲ့မိကြီးသား6 6ဆိုတော့ပတ်စံပုံကြစေများတက်တက်ဆင်းနေမလုပ်နဲ့တဲ့ပတ်စံပုံကြစေများတယ်တော်ကြနေဗီဇာများမရရင်ပူတော်တစ်ခါရှုံးမယ်အဲ့တော့ပြောရတော့အဲ့တော့ကျွန်တော်အတွေးမှာပါပြောလဲဒီလားကျွန်တော်သူ့တော့ပြန်မပြောပါဘူးမရရင်ဆိုရဲအတွေးများရှိလို့ကတော့ရန်ကုန်တော့မလာဘူးဖယားကပေးမယ်လို့စိတ်ချမှုရှိတဲ့အတွက်ကြောင့်လာတယ်ပေါ့နော်အဲပြောပြချင်တာကဖယားကကျွန်တော်ရဲ့တက်တာနဲ့လမ်းကြီးလုံးဆိုလို့လေရဲနဲ့တော့ပြင်ဆင်တယ်ဒါကြောင့်ယေဟောဝါကြီးရေဆိုတာကဒါဖယားကင်ကိုသူတို့ချီးမွမ်းတဲ့နာမည်သူဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်နာမည်ခုနပြောပြောလို့ကျွန်တော်နာမည်ဦးအောင်မြင့်လို့ခေါ်ပါတယ်ကျွန်တော်ရဲ့လုပ်ငန်းတာဝန်တော့ကျွန်တော်မြစ်ကြီးနာကျွန်တော်ဒီကိုမြအတင်းတော့ဆရာဦးတင်မောင်ဝင်ရအောက်ပါဖြစ်ပါတယ်အဲ့တော့ဒီကိုမြအတင်းတော့မှာကျွန်တော်အတင်းရောဆရာတစ်ပါးနေတာဝန်ထမ်းဆောင်နေတာဖြစ်တယ်ပြီးရင်အာကျွန်တော်ကချင်ပြည်နယ်ခရစ်တော်ကြီးတက်တဲ့ကလုပ်ငန်းမှာအာဝန်ခံတယောက်နေလည်းကျွန်တော်လုပ်ပါတယ်ဆိုတော့စာအုပ်စာပေဝီဇာတိတ်ခွေဖြန့်ချီတဲ့လုပ်ငန်းတွေပေါ့နော်ယေရှုတော်ရှင်ဖြန့်ချီတဲ့လုပ်ငန်းတွေလည်းကျွန်တော်လုပ်ဆောင်ပါတယ်တော်ဒီမှာနေထိုင်သွားဘူးရဲ့ဆရာလက်ထွေဆရာလုံးလက်ထွေနဲ့ကျွန်တော်ကအဲငယ်ပေါင်းတွေလို့ပြောလို့ရပါတယ်အတူတူကလည်းအခုတော့ဆန်းဆောင်ခဲ့တယ်သူကကျွန်တော်ရဲ့တူသားအရင်ဖြစ်တယ်အရင်တော့သူနေပြီးတွားနေပြီဆိုတော့ကျွန်တော်တို့ညီကိုတွေပဲဖြစ်ပါတယ်လို့ဆိုတော့ဘုရားသခင်ကသူ့တော်ပြတ်ထဲမှာယူခဲ့လို့အာပါဝင်လို့ဆောင်ပြီးတွားလာရတာကျွန်တော်လည်းပေါင်း25နှစ်လောက်ရှိပါပြီအခုတော့ပြတ်ထဲမှာဆိုတော့ဘုရားသခင်ရဲ့ကျေးဇူးတော်ဘုံတော်ကိုချီးမွမ်းပါတယ်ဆိုတော့အမေရိကကိုလာတဲ့အခါမှာအမေရိကန်မှာသွားပြီးတော့မှလူ့ဘက်တော်ဝင်မယ်ဝင်ရမယ်တက်တိခံမယ်တရားဟောမယ်ဆိုတော့အလွန်တရားမှပဲကြီးမားသောပျောက်မြောက်သောတရားဟောချက်တွေပါလာမလားလို့မင်းမပါပါဘူးလို့ကျွန်တော်မှစမ်းသောက်တော့ပဲပါပါတယ်ဆရာဦးမြင့်လာကပြောတဲ့ဆိုရိုးရိုးလေးယုံကြည်ပါပြောင်းလဲမှုရှိလာတယ်သူတို့ပြောတယ်နော်ဒါကြောင့်ကျွန်တော်ရဲ့တက်တာထဲမှာလည်းဒီနေ့လူ့ဘက်တော်လို့ပြောတဲ့အခါမှာလူ့ဘက်တော်ကိုရှိကိုရှိတိုင်းကျမ်းစာကပါပြောလဲပြောတဲ့ဆိုလိုရင်းတိုင်းနဲ့ကျွန်တော်လက်ခံလိုက်ရင်အတက်တာလည်းတော့ဘူးဖြစ်ပါတယ်အတခါလေးကျွန်တော်ထင်တယ်ဘယ်ဆရာကတော့နာမည်ကြီးပြီအဲ့နာမည်ကြီးတဲ့တရားဟောချက်တွေကျွန်တော်တော်နာတော်မှာကျွန်တော်ကြောင်းလဲမယ်လို့ထင်တယ်မဟုတ်ဘူးကြောင်းလဲချင်းဆိုတာကကျွန်တော်တို့လုပ်နိုင်တဲ့အရာမဟုတ်ဘူးဝိညာဉ်တော်လုပ်နေတာဖြစ်တယ်ဟာလေလုယာဒီနေ့ဘုရားရှင်ရဲ့တန်ရှင်တော်ဝိညာဉ်တော်ကလူတစ်ယောက်ရဲ့အသွင်ထဲမှာသူစကားပြောလို့မယ်ဆိုရင်ကျွန်တော်ယေရှုတင့်ကိုချစ်တဲ့တစ်လုံးနဲ့တော့ပြောအဲ့တစ်လုံးချင်းထဲနဲ့တော့ကြောင်းလဲသွားတယ်ဘာကြောင့်လဲတန်ရှင်တော်ဝိညာဉ်တော်ကသူ့ကိုယူပြီးကောက်သူ့ကိုမျက်စိဖွင့်ပေးလိုက်တယ်ဒီချိန်မှာပြောင်းလဲခြင်းဆိုတာကဖြစ်လာတာဖြစ်ပါတယ်လို့ဆိုတော့ဒီနေ့မှာကျွန်တော်ကနှုတ်ကပတ်တော်ဝင်ကားဖို့ယူချေပါလို့ပြောတဲ့ခါမှာကျွန်တော်ဒီပိတ်ကားလေးကိုကျွန်တော်မြန်မာပြည်ကလေးကတည်လာတာဖြစ်တယ်ယူရချက်ရှိရှိနဲ့တည်လာတာအမှတ်တမဲမဟုတ်ဘူးတော့ဟိုအခုမှပဲကောက်ကန်ကြီးကဝိညာဉ်တော်ကပဲကျွန်တော်တို့စကားပြောလို့စက်ကြီးပြောင်းလိုက်ရတာမျိုးမဟုတ်ပါဘူးဖယောင်းရဲ့မကူကလေးကကျွန်တော်ကိုဒါဟုတ်ဘူးပြီးချက်ခဲ့တယ်ဒါကြောင့်ဒီပိတ်ကားကြီးကိုကျွန်တော်နာမည်ပေးတဲ့ခါမှာကေတင်ကြီးကာလ3ပါလို့ကျွန်တော်တို့နာမည်ပေးထားပါတယ်ကျွန်တော် 7 dispensation ဆိုတာကြားဘူးလားခေတ်ကာလ5ပိုင်းဆိုတာလေရှိတယ်ကြားဘူးလေနော်တမန်ကျမ်းစာထဲမှာခေတ်ကာလ5ပိုင်းဆိုတာရှိပါလားအဲ့လိုစကလုံးကြီးပေါ့မရှိဘူးမရှိဘူးနဲ့ခေတ်ကာလ5ပိုင်းဆိုတော့ကျွန်တော်သိလာခဲ့တယ်ဘာကြောင့်လဲလို့မေးရင်တမန်ကျမ်းစာကိုဖတ်ရှုလေ့လာခဲ့တဲ့เนาะဒါဗီလို့ခေါ်တဲ့ဆရာကြီးကကြည့်တဲ့အခါမှာကျမ်းစာကိုဖတ်ရင်းနဲ့အချိန်မှန်ပြောင်းစွာဖတ်တဲ့အခါမှာဘာတွေ့လာလဲဆိုတော့တမန်ကျမ်းစာထဲမှာခေတ်ကာလ5ပိုင်းရှိနေတယ်ဆိုတာသိလာတယ်ဒါကြောင့်ကိုယ်အဲ့ဒီကားဝင်ဆွဲပြီးတော့မှကဘာကိုပြင်ပြတဲ့အခါမှာအတင်းတော်တိုင်းကနှုတ်ဘက်တော်ကိုနားလဲပါတယ်ဒီလိုပါပဲဒီနေ့မှလည်းကျွန်တော်ကယ်တင်ရေးကာလ3ပါးလို့ပြောတဲ့အခါမှာကျွန်တော်တို့ရှာကြည့်အချိန်ချင်းအခါကမရှိဘူးပြကယ်တင်ရေးကာလ3ပါးဒါနဲ့ဖတ်တဲ့သူတိုင်းကမြင်တွေ့နိုင်တယ်အဲ့တော့ကယ်
kala tumpa sura babu lu tunu kwe ya ba tle. Ate no ba ba sia tia ba la tia ho le ba chang ho le swin. Mai sui lu kae tin yin sura ga ji lu lo tat tat phit de chu sa sia ma lu. Yong yi shin ne ba ya le lu pyo twa bi. Naw da ba ka naw sia tia la la le ba pyo le. Kae tin yin sura ga chu sa ya me, chu sa ba be ya le. Chang pai ne pya le, ko wa le chang pai da le chang pa. Taw tin na ni ya ma lu phit la le.Show like that, who the other love your law, the new, the other love your law, the new Toby Toby Naru, Jana, Namatondo, Toja, Siamia Tati, Naru, you go out. I didn't look at all. Baja, you look here, the way to me, Tama Jana, who find charging machine or job. Chitty. Homo did the bargain, you come up to my Jana, who do cut it. Bara Chama, don't cut it. Cut it, come up to about your relation.没有乌龟的东西，是不着家的。这样的家庭嘛，为了是干的牛角的，心那么硬。他把那么硬的来，没来看嘛。鸡巴的，我肚子外头牛角的。没有过来看嘛的，因为你多家吧，来哎，我哎，他妈没有那点多啊。看到你家了，把那表来说了，我哎来有，我哎来有，他来有啊，表面多的。那么没有艺术下来，心那么硬的，把这东西都偏了。性格啦，反差的，是不啦？阿罗，爸爸们以为呢，我把路标那个白马挂上在那说呢。有的有呀，好啦，有的有呀，你主要是那不留挂牌呢，不留会多老，爸爸们留。但呢，未来有吧，未来有吧，咱们先有啥嘞？就爸爸说个，年纪上那样挂牌呢，哎，那都没比嘛。我讲那些老板挂牌呢，大家都没比嘛，挂牌不对。第一样，我就弄的路，你那边来看看嘛，他妈讲啥好，为啥你不去跑步？那后面如果七十四的，你这路边生生活来是跑步，比哪来来去跑？从你的讲法为，改变钱都只能叫来来看嘛，哦，加加拉东巴的呢，只能是个龙叫来来看嘛。改变钱加拉哈东巴是的，那就叫来为你改变，改变你啊，上来的哪来？上来的路叫来就是的，不上来路叫来就是的。你这嘛，收没给的人把嘞，没收没给的人来把嘞，阿得注意啊。是不？给的人干了，多嘛路不要看嘛，把给的人嘞，阿得干了嘞，生的给的人是的，不收办干了嘞，生的给的人是的，阿那边嘞生的给的人是的，阿你家把的路面嘞修好了，是不？阿得干了嘞，生的给的人把给的人嘞路面，阿别人看你把给的人，阿给的人我老不路考路，为你给的人路考路考的嘞，为你给的人。别看你眼里给的也多，都要给的人放在路边，啊，别多嘛给的人都过来，都靠过来。别多嘛，哎，那个了放在路边，看别人在打那山药给的人吃的。那时候我放在说，那个那山药给的人，讲白讲是也是个东西的，哎，那个别人给的，啊，别一点心嘛给的人吃的，你要啊，别个怕啦，你就给的呢，七三斤五十六斤吃的，那像哎，我嘛讲白的就是阿白牛买的。快穿它了，这，那么那么这，穿你那件的话，要不要去买嘞？那么这件，这种起来的看法，包括来说的，啊，第二看，给的人，好啦，啊，对个，咱来算的，问你给的人，哎，你问你给的人啊，八片的六片，啊，对了，八片，八片嘞，对了，对了，你包这种起来的看法，有必要个？那我刚才有用的，那我刚才嘛，包的都差不来的，这种也对，你说把哪个来算的，这得多喽。耶稣保佑他们。给的人呢，不等于到底把钱给谁家好比比吃的，不要了，喏。所以嘛，今年嘛，就是把主要的在说，老干嘛新年，老干部家里必定安龙，不对，情绪不老太干，那我看到嘛，部长对看不，都先做了。你想想，那个的健康，你伢子呢，都半夜吵嘛，把表来说。俺路心里面的多街都难对了，不难都滴滴来国家的去，他娃儿偏的，看真多，看真多。俺都一边聊路，一时过来听到你，别不老嘞。他对，他对出来个狗窝没？是的呀。哎，你阿对嘛？电脑开了，必定是的；，别说个嘛，路边必须的，哪个嘛，路边必须的。哎，你必定俺路一时嘛，电来比，他对我必定电来比，他说的嘛，必须的啦。是的啦。是，你嘛现在你个忙了嘛？要改一下，阿别聊那路面，聊一个。第一嘛，你不懂你的话，得了吗？那你讲喽。
that leave the shin. Leave the meow. Yala nela. Hey, Edna, yala. Any yala, Pete Kono, the issue Martin Lake Kama, a fishy get out of the mouth. Give me she no moon. But look at what we get. Issue boy, your wabby. Getting here, I'm a disarm. Tell the watch in the answer. Yishu bo ma tinta pi miya Gwi lo miya ti sui jo vi Tan shi zi mi a ten lo a E lo miya tu pu sa mi Ho la Zin lo dama chi hin te ma ba yin ta le Yishu bo ma tinta pi miya Gwi lo miya ti sui jo vi Zin lo ye pi di ang lo go Yishu ma tinta le ka ma Yishu a pi ta tu ba le A pi ta ya ye ka te jin Te mek te dan Yishu bo yong mo lo jang Yishu ku lo piya di pi ta Eh, kita tahu siapa baru tu le. Tuhan banyak lari, kita alam kita tuh itu nak yang suci le, Hallelujah. Tiada tak kami mabuk le. Tiada kita tahu Yesus Kristus tuh itu ni, ngadu tak ye, si tu ni aku suci tu, belau suci le. Suci tu ni. Jiro apa belau le? Jiro apa kat tu? Si lo belau le? Si tu ni. Bacaan dia. Kita ni sudah tahu le. Lawa kita apa jalan? Beri dia kita itu dah lalu gaya ni. Kerian di lepare, Buddha bala di lepare. Hindu Muslim, kebawa sih dia, kiamat alun yang kita. Kiamat, negara ini bawa macam macam tu, salam tu tahu lah. Lu tahu lah, ujung ni lah, jom apa jom lah. Lu tahu lah, ujung tu kalau kau tu lese, apa tu cincang ya tu jom di dulu. Buddha bala dia ramu jom, tak ada ibu. Tuh dia tu kiamat lu tanya lah, ramu jom. Kaya kau tu kalau kau tu lese, apa? Lu cincang. 看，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 
Abraham,
Abraham. Abraham, ဒီလိုနာမည်ပြလိုက်တယ်ဘယ်လိုပြလဲလို့အာဗြဟံကသူကြူကြီးထားပြီเนาะအာဗြဟံဒီဖျားကိုယုံတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ယုံကြည်ခြင်းကိုဘယ်လိုတတ်မှတ်လိုက်လဲကြောက်မှတ်ခြင်းကြောက်မှတ်ခြင်းတတ်တယ်အာဗြဟံရဲ့တက်တာထဲမှာဖျားပြင်ကြောက်မှတ်ခြင်းကိုသူရတယ်ဆိုတာကဒီတနည်းအားဖြင့်ရေးတာတော့မဟုတ်ပါဘူးတော့နောက်တနည်းအားမှာလည်းရေးပါတယ်ယောမဩဝါဒစာခန်းကြီး၄ဖြစ်ပါတယ်ယောမက
ไม่มากก็พอเลยอับราฮัมฮัลโหลงั้นจะมาถึงนี้เหมือนว่าตู้ได้ยาได้ตีเนี่ยงั้นตีตู้ต่ําไปบ่เลยโดยเราตะคาได้วนชาว่าเลยเตียเกเนี่ยตายไม่ตายเลยตะคาได้วนมาแล้วล่ะเออจนบ่นั้นเลยอ่ะเลยสรุปอับราฮัมถ้าตะดาเลยอ่ะอัจฉิเตียเนี่ยปัดเนี่ยไม่ปี่สงแก่บ่ไม่ปี่สงเนาะญาณเนี่ยพยายามเนี่ยตู้ตู้บลูขอดีเลยสรุปช่ําบัดตู่ตู่ไปขอเราก็ขอล่ะขอดีเลยขอดีเลย
Jadi kalau kita jangan kini cak, panggil tahu sesuatu dia. Oh, kalau kita jangan kini tahu cak, cak tahu buat tahu cak. Tony tu ajaran di yang ini, Yunus ini, Dewi ini, Taman ini, Matau ini. Obi, dah tu dua ber. Nampak macam macam jenis sebiji ya. Oh, tu di Singa tu, oh walas apa ber? Ya, kau jangan kan ini ne, apa ni nasi nado. Ya, kau jangan kan ini ne, apa ni nasi nado. ฮะฮะเอาเสียไปเนาะที่มาจะเนาะมีอะไรช่องยากฮะมีอะไรช่องยากฮะอามาเนาะจะรู้ดีเนี่ยมามีอะไรจะเนาะดูสวยเลยฮะโอ้ยดูสวยไปดูแล้วไม่ปูจะมาใช่ไหมอ๋อเนาะจะเอาไปแต่สาวก็ติดชุดนี้เลยโอเค เจ้าหน้าที่เราตัวเราก็เปลี่ยนเลยแต่ว่าเจ้าหน้าเปลี่ยนเลยพี่เป็นเจ้าเลยโยมมาก็เปลี่ยนเลยกลาดีก็เปลี่ยนเลยยาตุกก็เปลี่ยนเจ้าหนี้ก็ตัวเราก็อาบราฮัมเป็นลูกที่เป็นส่วนใหญ่เนี่ยโยจีเชียงอาเป็นชาวบ้านดูดูเปล่าเราไม่เปลี่ยนละไม่เปลี่ยนเลยตัวเราแต่ยังไม่รู้แต่ไม่รู้บ้านเราคู่มือเราส่วนใหญ่ติดตามเลยปัญญาตามเลยไม่เอาแต่ติดขันในยาวสิ่งเนี่ยไอ้ตัวอดีตเจ้า อับราฮัมที่ยอมยิ่งเชื่อไม่ชอบมาดูที่เลสละตั้งแต่ตะกุศิเลยเจ้าประเดี๋ยวสิเลยเจ้าประเดี๋ยวท่านยิ่งเชื่อเลยนี่รู้อย่างนี้ละพ่อไม่เอาเลยยอมเชื่อละอับราฮัมที่ยอมยิ่งเชื่อไม่ชอบมาดูที่เลสละพยายามเลยลงอามาทันเจ้าพ่อเลยเกิดเรื่องไม่กุ้งทุนเลยอับราฮัมฮะเอ็กซ์ลูบิวเซนวาเลคามาพยายามเลยตายไม่ละ ตายไม่ละตายไม่ละเปลี่ยนไม่เหมือนเราเบลูดูว่าไปยังกินเนี่ยมาตายมีเป็นแค่ที่ตัวเลยเบลูดูไหมจำไม่ได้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 จำไม่
လာရဲ့ခြံထဲဝင်သွားတယ်ဘယ်လိုလူဝင်သွားတယ်လဲခြံမှတင်းဘယ်လိုလူဝင်သွားတယ်ခြံမှတင်းခြံမှတင်းဝင်သွားတယ်ဘာပြောချင်တယ်လဲလူတယောက်ဟာယုံကြည်ခြင်းအပြင်ခြံမှတင်းဖြစ်သွားရင်သူ့ရဲ့တက်တာဘဝကအချိန်ဒီဘယ်လိုပဲပြောင်းသွားပြောင်းသွားဖယားကခြံမှတင်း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 ပဲပေါ့အရက်တစ်ခါတောင်းပြလိုက်တဲ့ပြမင်းဒီနေ့သွားပြီအရက်ကမမင်းဒီနေ့ငရဲကြပြီပြန်ပြန်ဖယားကိုပြတ်တော့မှန်ဒါမှသာနေမြို့ဘုရားကြီးအပြက်လက်ခံပါဟာလာချယ်ရီတစ်ချက်ထိုးပြလိုက်တာနဲ့အပြစ်သားအတင်းတော့ဆိုတာအဲ့လိုစီရင်တယ်လားမစီရင်တယ်လားစီရင်တယ်စီရင်တယ်ပြောပါမယ်စီရင်တတ်တဲ့အရာကိုအတင်းတော်လို့ပြောတယ်စီရင်လားမစီရင်လားစီရင်ဘယ်လိုလုပ်ဖြစ်တာပေါ့ပြမယ်အတင်းတော်အဲ့တော့ကျွန်တော်ရဲ့အတ္တထဲမှာကယ်တင်ရင်းရပြီဘုရားသားတို့ဖြစ်တယ်ဖြစ်တဲ့သူမားနိုင်လားမမားနိုင်လားမားနိုင်တယ်ကဲဒီညပြီဆိုတော့လုံးဝဇင်းလုံးချောဖြစ်သွားပြီဆိုရဲ့လို့ပြတာရှိပါဘူးမားနိုင်သေးတယ်အဲ့လိုမားတဲ့အခါမှာကျွန်တော်တို့ဝိညာဉ်ကြီးကရင့်ကျက်ပါလေဆိုရဲ့သူတွေကသူ့ကိုလို့သွားခေါ်ရတယ်လေလားဖြောင့်မတ်သူအိုးဖြောင့်မတ်သူအရေးတောက်နေတယ်နော်ဖြောင့်မတ်သူရဲ့မင်းဖြောင့်မတ်သူဖြစ်ရတဲ့အဲ့ဘာလို့အရေးတောက်နေတာလဲအရေးဟာမင်းနဲ့မဆိုင်ဘူးဖြောင့်မတ်သူမကောင်းလားအဲ့လိုပြောရင်ဟုတ်ပါတယ်ဆေးလေးတောက်နေတယ်ပန်လေဟိုးဖြောင့်မတ်သူကလည်းဆေးတော့မင်းတော့ဟောအဲ့လိုပြောမကောင်းလားကောင်းပါဘူးပြောနေတာကဖျားသခင်ကလေလူတယောက်အပြစ်လေးနည်းနည်းလေးလုပ်ပြလိုက်တာနဲ့ဘယ်တော့မှမဆွတ်ဘူးလို့ပြောချင်တယ်ဟာလေလုယာကျွန်တော်ရဲ့အတွေ့အကြုံရကျွန်တော်လူငယ်တွေတော်တော်များများနဲ့ပေါင်းတဲ့အခါမှာပါနားလည်သွားလဲဆိုတော့လူငယ်တိုင်းကမားတယ်ဆိုတော့အားနေတနေ့တော့လူငယ်လေးတယောက်ကပြောလဲဆိုရင်ကျွန်တော်ရဲ့အတုံးကြောင်မလေးရှားမှာကောင်းလို့လို့ပြန်လာတာဆိုကျွန်တော်ကလေးတွေအင်းဒီတစ်ထဲတော့မပါလာဘူးတဲ့ကျွန်တော်ကိုတောက်လိုက်တာတဲ့ဟုတ်လားပြောရင်တန်းတန်း
tu tu macam mana biar bisu baru, dia bukan apa ni. Ni ni tu, kong jono kain dia macam. Macam tu, ye ni bayi tau tak ni soalnya tu. Atau nama tua ni, atau ni usia ni, atau tau dia lor, ni kan mampu dulu. Tapi macam tu, Yesus lor, macam tu kan tu apa ni? Bukan ni pun mana tu bang, ngatan lah, ngatan lah, macam tu Yesus biar baru ni. Kong ni kain, tu ni biar ni, tau tau jauh gula. Macam ni dia gula tu, jono sih mampu. ทีนี้ที่เปลี่ยนอยู่จนเราเนี่ยจะเห็นว่ามีงานเช่าเยอะอยู่เกี่ยวกับจนเราไอ้สถาบันตรงเนี่ยมีตอนไหนที่เราเปลี่ยนอะไรบ้างขอเลยยกตัวอย่างว่ามีประตูชีวิตแบบชีวิตยิ่งช่วยลักขันเดียวกันอะไรกันมาตัวเรื่องต่างๆพยายามที่จะเปลี่ยนได้เราเปลี่ยนด้วยสิ่งอาชีพที่แต่ละมาชีพต่างๆตัวเรื่องต่างๆพยายามที่จะเปลี่ยนได้เราเปลี่ยนด้วยสิ่งอาชีพที่แต่ละมาชีพต่างๆตัวเรื่องต่างๆพยายามที่จะเปลี่ยนได้เราเปลี่ยนด้วยสิ่งอาชีพที่แต่ละม
ားသားသမီးများကိုဖြောင့်မတ်သူလို့သတ်မှတ်ထားတယ်။ဒီကျမ်းပိုက်တွေကျွန်တော်မပြောတော့ပါဘူး။ဒီကျမ်းပိုက်တွေကျွန်တော်ကြည့်လိုက်မယ်ဆိုရင်ဒီထဲမှာကယ်တင်ရင်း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 စကလုံးနဲ့နိုင်ပါတော့။ဒီမှာပြောထားတဲ့ကယ်တင်ရင်းတွေအားလုံးဟာဘာကယ်တင်ရင်းလဲဆိုဝိညာဉ်ကယ်တင်ရင်းဆိုလို့ပဲ။ဘာကယ်တင်ရင်းလဲ?ဝိညာဉ်ကယ်တင်ရင်း။ကဲ1 2 3 4 6လောက်ပါ။ပြည်သူပြန်ခန်းကြီးတော့ပိုက်နေ9 6မှာဘာကြောင့်ကိုပြောပါတယ်ပိုက်ရင်9တစ်ပိုက်ပဲသူဖန်ရပါပြီဒီတုံးကငါတို့ချင်းတော့ဖြတ်မှတ်ခြင်းအချင်းအားဖြင့်မဟုတ်ပဲမိမိတနာခြင်းကြီးနာတော်နဲ့အညီဒုတိယဝိညာဉ်နဲ့ဆိုင်သောစေကျော်ခြင်းအားဖြင့်တကောဖန်ရှင်သောဝိညာဉ်နဲ့အစ်ပြုပြင်ခြင်းအားဖြင့်တကောငါတို့ကိုကယ်တင်တော်မူ၏ငါတို့ချင်းတော့ဖြောင့်မတ်ခြင်းအချင်းအားဖြင့်မဟုတ်ပဲဝိညာဉ်ကယ်တင်ခြင်းသည်ငါတို့ချင်းတော့ဖြောင့်မတ်ခြင်းအချင်းအားဖြင့်လားကျူးစားမှုကြောင့်လားကောင်းမှုကုသိုလ်ကြောင့်လားမဟုတ်ဘူးငါတို့ချင်းတော့ဖြောင့်မတ်ခြင်းအချင်းအားဖြင့်မဟုတ်ပဲမိမိတနာခြင်းဆိုတာဘာလို့လဲဖရားဟောမိမိတနာခြင်းဒီနာတော့နဲ့အညီဒုတိယဝိညာဉ်နဲ့ဆိုင်သောဆွေးကြောခြင်းတန်ရှင်တော်ဝိညာဉ်တော်၏အသက်ပြုပြင်ခြင်းအားဖြင့်ငါတို့ကိုကယ်လားမကယ်ဘူးလားကယ်တယ်ဒီနေ့ဒုတိယဝေခြင်းဆိုတာကဘာလို့လုပ်ကြလဲဆိုဝိညာဉ်တော်ပဲလုပ်ပေးလို့ရတယ်ဟုတ်လားဒုတိယဝေခြင်းဆိုတော့ဖျားလာပဲလုပ်ပေးတယ်ဒီနေ့ကျွန်တော်လောကမှာလူဖြစ်လာတာကကိုလုံးလို့လားမိဘလုံးလို့လားမိဘကလုပ်ခြင်းကျွန်တော်ကဖြစ်ခြင်းဟုတ်လားမဟုတ်လားဒီလိုပဲဖျားသားဖြစ်ခြင်းဆိုတာကဖျားကလုပ်ခြင်းကျွန်တော်လူတွေကခံခြင်းပေါ့ဖြစ်ခြင်းဖြစ်လာတာမဖြစ်လာဘူးလားဖြစ်တယ်ဒါကြောင့်မိဘကြောင့်ကျွန်တော်လောကမှာပထမဝေခြင်းရတယ်လို့ပဲဖျားကဒုတိယဝေခြင်းရတယ်အဲ့ဒီပြာဝေကြီးဒီပါအဖြစ်တယ်လို့ခင်တန်ရှင်တော်ဝိညာဉ်တော်ရဲ့အသစ်ပြုပြင်ခြင်းအဖြစ်ဖြစ်လာတာဖြစ်တာဗလားဖြစ်လာပါလေရောတုံးဆက်ကွန်တစ်ပိုက်မှာဖတ်ချင်ပါလေရောတုံးဆက်ကွန်ရောချန်ခဏီတုံးဖိုက်ငယ်ဆက်ကွန်ကလောကီသားတို့ဟာအပြစ်စီရင်းကဘုရားခင်ဒီတားတော်ကိုဆင်းလွတ်တော်မူပြီမဟုတ်လောကီသားတို့ဒီကိုယ်တော်အဖြစ်ကယ်တင်ခြင်းတို့ရောက်ပြီကြောင်းဆင်းရဲတော်တော်ဘုရားပြီးကယ်တင်ခြင်းလဲကိုယ်တော်အဖြစ်ကျွန်တော်ဒီမှာစကလုံးထုတ်ရေးထားပါလေကိုယ်တော်အဖြစ်ကယ်တင်ခြင်းကိုယ်အဖြစ်ကယ်တင်ခြင်းလားကိုယ်တော်အဖြစ်ကယ်တင်ခြင်းလားကိုယ်တော်အဖြစ်ကယ်တင်ခြင်းဒီကယ်တင်ခြင်းကကိုယ်လုပ်တာလားကိုယ်တော်လုပ်တာလားကိုယ်တော်လုပ်တာဒါကြောင့်ကိုယ်တော်အဖြစ်ကျွန်တော်တို့ကဘာရလို့ဖြောင့်မတ်ခြင်းနဲ့ကယ်တင်ခြင်းတွေရပါလားမရပါဘူးလားရပါပါတယ်ဒါကြောင့်ဒီဖက်ရှိကူမှာယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းလို့အဲ့ဆိုကြည့်အောင်ယုံကြည်သောအဖြစ်ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းလို့ရောက်ရတယ်ကယ်တင်ခြင်းလို့ရောက်ရတယ်မှန်လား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 အဲ့လိုပြောရင်ဝိညာဉ်ကယ်တင်ခြင်းနဲ့မှန်လားမှန်လားညာဆုံးကြည့်အောင်ယုံကြည်သောအဖြစ်ယုံကြည်သောအဖြစ်နှစ်ချင်းခံတော်ကြောင့်ကယ်တင်ခြင်းလို့ရောက်ရတယ်မှန်လားမှန်လားမှန်ပါတယ်ယုံကြည်သောအဖြစ်ယုံကြည်သောအဖြစ်အနိမေပေးသောကြောင့်ဘုရားမြတ်ရာကယ်တင်ခြင်းလို့ရောက်ရည်ကယ်တင်ခြင်းမှန်လားမှန်လားမှန်ပါဒီလိုအစားထိုးလိုက်ရင်မှာသွားတယ်ဟုတ်လားကျွန်တော်ခုရေတပ်ကြီးတောက်တယ်မလားရေတပ်ကြီးတောက်တဲ့အခါမှာဘာခေါ်လဲလို့တောက်ရေတပ်ဒီမင်းကလေးတစ်ဆက်ပဲတုတ်ပေးမယ်ဒီမင်းလေးတစ်ဆက်ပဲရေထဲမှာတစ်ဆက်ပဲတုတ်လိုက်မယ်တောက်ရေတပ်လို့ခေါ်လို့ရအောင်လားမကဘူးပေးလားစီးပါသွားပြီလေနောက်လိုက်တဲ့ဒီမင်းကြီးလည်းမပေါ်ပါဘူးစစ်လေးပဲထည့်လိုက်တာပါပြန်စစ်တိမတတ်တော့ဘူးဒီနေ့ခရစ်တော်ရဲ့အေးဝေကတိတရားထဲမှာအကျင့်တရားတစ်ဆက်ထည့်လိုက်ရင်အဲ့ဒါအေးဝေကတိတရားလို့ခေါ်တော့ခရစ်တော်ရဲ့အေးဝေကတိလို့မခေါ်ဘူးဘယ်လိုခေါ်လဲအခြားသောအေးဝေကတိခလာတိကျမ်းစာကြီးတက်မှာပြောရတော့
Si Paul tu apa boleh? Galati dulu deh, minum ngah, ah oh deh. So banyak deh ngah minum tu pure deh. Yang jinu apa ni? Jinu jauh kiri, jinu jauh kiri ngah pure kiri. Aduh ngah tu, aku mesti banyak jinu sebenarnya di luar deh dunia ngah minum si jauh lah deh ngah. Kaji deh ini lah deh, cakap dia ini lah deh. Kaji apa lah deh? Niapa? Ini jadi lah. Jauh jalan ini jadi ya me. No, biar cakap dia ini lah deh. Mau siapa punya siapa me. Bima isu leh juga, tunggu bau, nama kita ni ya. Enak hal eh, minum pun nafsu leh tiap eh, cuit orang ini ni mahu buat, cahaya orang ini ni. A cahaya orang ini, kau ni nama apa dia? Nama dia apa dia? Jin kah mazui, dia orang dia apa? Dia ni, no, tak jauh cuma semua nafsu cuit orang ini dia orang macam tu, lama lama, lupa ni, no. Kek dia ni apa? Kalau cuit ni apa? Kau cakap cuit siapa? Dia ni apa? Dia orang orang ni apa? Kita dah ni, U S Origin ya sini cakap tu, tu kau di dalam, eh lah, tu lo zati berdiri, dia ni ada apa? Apa dia ni pada zati berdiri sih, ni yang, di bawah yang mana kamar lo balai so, tema hi tahu tak we, kalau lo yang mana, ya yang, mengua lo, di bawah hot ni dah, ni yang hot ni dah, di bawah yang lo mengua le, apa lo mengua le? Yesus kini manusia ni yang jiwa tu ya tu ada apa? Tapi Yesus yang lama yang lama lah, yang lama le, yang lama le. Wujud orang lain, betul tu bahawa si lain, hari, ala sahdi budi ada punya macam ni. Lain soalnya, rumi dia, cut orang sini, cut orang sini, ente pilih nak terbawa si, ente pilih nak terbawa si, tahun orang budi, tahun orang budi, jauh lagi, jauh lagi, kat tengah orang budi, kat tengah orang budi, ati pijak, ati pijak, turun sih lo, turun sih lo, lain soalnya mau, turun sih lo, nak apa lah? Tuduh si doyan nak apa tu? Lu macam tahu? Amiya lo apa ni? Tuduh si do payahki guru apa si cai? Alleluia. Lu dia apa tu doa si ni? Ati biru terawap si ni. Enlu si dalam baca oleh si ni. Payahki guru. Lu lama lu dah. Lu dia apa piala ni? Payahki guru apa ni? Piala ni apa? Jadi Yesus kini masih di Yunci. Betul mah, lama bau kita mah Yunwa oleh soalnya. Jadi atas sekurangnya mah Yesus kini sini naik wah. Jadi jangan lah tembikai siapa siapa senyotin siapa ini. Jadi ibu ni cuma jadi terus macam jadi wah. Tengah tengah jadi dengan dengan jadi pelan lewa. Air tempat ni mah terus bateri lagi. Jadi mah begini. Kini ni kau tengah biru kawat ni kau ni nanya tengah no. Sudah nyawa, ada apa dia nyawa? Atau tak kau mungkin di depan apa? Depan apa? Memang acin dia ni pada di tulur tulur, kiri ni ni pada dia yang lipat lipat ni. Di depan cuma cuma acin kau apa? Haleluya. Acin dia ni yang tulur tulur macam cuma baru acin kau apa? Siri kau apa? Kuni kau apa? Guru. Guru. Haleluya. Kalau ada kita guru, cuma pilih nama pilih mana? Cuma pemain caca hati dia, kau apa apa? Tanya, lupa jawab ya tetap. Acik kau lah dia sudah kan. Lupa acik lom ni somai, acik lom ni cuba. Lupa macam kau lah. Tapi wujud lom lah, tapi pilih ni sama acik lom belum, nak acik dia ni belum. Jauh ni lama jauh ni pula. Jauh ni. Ah, suruh belum lah. Jauh ni, ayat sedar, ayat ni waktu ni tahu deh. Suruh tu gua baca ni. Ha, no, telan telan dia mesu, dia suruh deh. Nanti lom lah, wen tahu deh. Jauh sila deh, toto jawa lah. Tapi yang lain itu sudah, tu dia boleh tuhian lebih sudah, lo sih lah, sih mau. Tapi contohnya, contoh orang mian ni, no. Di ni yang sih ni cepat pun yang lain ni. Di ni pun Yesus yang ni, di ni mian ni mabeh. Ini kita bersama dan cuit lah, betul. Tapi di ni contoh, yang sena ni kah, tu tu bawa bawa lah. Kayak apa contoh tu ambiguan kita yang kita lah. Haleluya. Kalau elok kau ni sudah, contoh mian contoh ni, macam elok pun percaya lah, jadi percaya lah, macam ni. Mula mula boleh, jenol pilih ambil sekarang ni ada baru jenol pilih mah kita boleh ni ni, ini dia bayar nafkah nampi gua ni, kalau jenol bawa gua ni, so baru tu cina mah bapu ni dia, dia tu cina terdiri dalam apa, pelaku dan lembaga, cina ada terlibat masuk, yang kita ni mesti cuci, haleluya. Tiada kucing mana di dalam apa lau bukan le. Tapi cipin lah yang kami payah itu. Hallelujah. Tetapi jenuh payah dalam mesti cecah siapa siapa.
ကိုယ်
Kebawa dia kan itu kan aku mah jodoh. Pati bayar ni macam macam ni. Tapi yang memang agak bawa ni, mesti kita ni yang sih mulai. Apa yang awal ni, cakap ni, kalau memang ni lalai, kalau lalai kui, kata, kui bila bila, jodoh lain lah. Eri kita ngah tu melayan apa yang maya so punya sih bila. Tahu jodoh aku yang lain lah. Ya. Pulau apa punya macam mana, jodoh bawa lah. ย่าล่ะไม่เอาล่ะตัวพี่ชายย่าล่ะไม่เอาล่ะตัวพี่ชายย่าล่ะไม่เอาล่ะแล้วไม่ย้อนตาบ้าไปเลยล่ะตะเขียนอะไรไอ้มาชิบเนี่ยอารมณ์ฉันเอาอันเดียร์อาชิบมันเอาตัวมันตีกูเนี่ยตะเขียนมากๆตัวบ้าอะไรแต่เขียนมากๆเลยอารมณ์อัดหาเลยย้อนหลังเขียนมากๆอัดหาเลยไอ้เราไอ้พี่ชายเราอีกคนก็จะโน้ตอยู่ไปเขียนเอาตัวไปดูพี่มาไหนตัวนี้ย้อนเลยเนาะ อ่ะพี่จีเนี่ยอีกคนก็จะโน้ตอยู่ไปเขียนเอาตัวไปดูพี่มาไหนตัวนี้ย้อนหลังเนาะตัวไม่ยอมมาพี่มาอย่างส่วนพี่เนี่ยตัวน่าไม่ใช่ดีละไม่ดีละแล้วนั่นตลอดเลยมาพยายามจะเจ้าอย่างตัววัวสีน่าไม่ใช่ดีละใช่เลยแล้วก็ตัวไม่ยอมมาพี่มาไหนตัวเช่าเลยเช่าเลยเช่าแล้วไล่สวยแล้วไม่สวยหรอกเช่าแล้วสวยเลยสวยแล้วไม่ดีมีรถจุดแล้วไม่จุดหรอกจุดตัวเลยมาจุดตัวเองไม่ใช่ตัวไม่ใช่ไม่สู้จุดตัวละ พอสู้จุดตัวละอะไรจุดตัวพี่น้ำกินอยู่ละมาได้ปีเลยกูต้องลงละจุดตัวกูต้องลงได้ปีเลยมึงเดียวมาได้ปีมาได้ปีตัวเดียวเช้ามาเช้าวันลงได้ปีตัวละเช้ามาเช้าเดียวกันมาเช้าเช้าอยู่ละเดียวกันเดียวกันมาได้ปีตัวละกูต้องลงปีตัวละบุกเราเช้ามาเช้าเช้ามาเช้าวันลงมาเราไม่มาเราละ ว่าเข้ามาเชียงชีเลยแต่ในเชียงใหญ่ไอ้เข้ามาเชียงกุลงค่ะจะรู้มาเลยชิมน้ำชิมละชิมน้ำชิมนี่ยังหลายหลายคำมาเลยเนี่ยมันเลยจะเก่งเลยเนาะฮัลโหลที่มาอีกไกลนะเนี่ยไปยังดาวสุดที่จะมาหน้าย้อนไปย้อนยาวตัวนู้นตัวนู้นจะตัวมาแต่ในบาปโบราณเลยเข้ามาเชียงกุลงคนละล้ำคนละเอาละคนละไอ้เข้ามาเชียงกุลงเนี่ยจะต้องเต็มลำเต็มละอาตอนนี้เอ็งว่าพยายามอีกทางสิโนกันเลยแต่แกนั่งพิมพ์มาสุดเข้ามาเชียงกุลงชีจุดตัวละเบสิมาจ
ချက်မှတ်ခြင်းကိုလည်းပဲပြောက်သွားမှာမသိဘူးအဲ့တော့မြင်လားမမြင်ဘူးလားမြင်ရအဲ့တော့ဘာဖြစ်ဖြစ်ခွင့်နေမြင်သွားတာဟုတ်သလားအဲ့တော့ကျွန်တော်ဒီနေ့ပါပြောပြချင်တယ်ဆိုရင်ကေတင်ကြီးရောက်ဝင်အတွက်ကိုယ်တိုင်ကြိုးစားရမယ်ဆိုရင်ကြံပိုက်ရှိလားမရှိဘူးလားရှိတယ်ရှိတယ်အဲ့ဒါကဝိညာဉ်ကေတင်ကြီးကိုပြောတာလားအသက်တာကေတင်ကြီးပြောတာအသက်တာကေတင်ကြီးအသက်တာကေတင်ကြီးပြောတယ်ဒါကြောင့်အတွင်းထဲမှာဝိညာဉ်တော်ရှိတယ်လူသက်တဘာဝရှိတယ်ဇာတိတည်းရှိတယ်ကျွန်တော်တို့ရဲ့တက်တာထဲမှာဝိညာဉ်တော်ရှိခြင်းဟာဖျားရှိခြင်းရဲ့တက်တည်ဖြစ်တယ်တစ်ချက်ကျွန်တော်ပြောဒီထဲမှာတော့မပါတော့ဘူးကြံပိုက်ပါ့နော်ဤဖက်ကြံခဏိတစ်ပိုင်းငယ်ဤဖက်တစ်ချက်နော်ဤဖက်ကြံခဏိတစ်ပိုင်းငယ်73ဤဖက်73ခဏိတေပိုင်းငယ်73ဒီပိုင်းဖြစ်တယ်ဒီကြံပိုက်ကိုကျွန်တော်တို့ကြည့်ရအောင်ဘုရားတင်ပြနေတဲ့ကောင်းရှင်ကြောင့်ဒီဆိုင်တော့ဒီဝိဉ္ဇဉ်ကြီးကတော့ဘာသာကိုစာနာရည်ကိုပို့ပြီးတော့ဘုရားကြည့်ပြီးမှဒီလိုရှိတော့တန်ရှင်တော်ဝိဉ္ဇဉ်တော်ဒီစေတသိက်ကိုတရားရတာဟုတ်ပြီကဲဒီတော်မူခြင်းအကြောင်းဆိုတဲ့အေးဝိဉ္ဇဉ်တရားတမာတရားကြားတယ်ကြားတဲ့အခါမှာခရစ်တော်ယုံတယ်ယုံတဲ့အခါမှာတန်ရှင်တော်ဝိဉ္ဇဉ်တော်ဘာလာလို့လဲစေတသိက်တယ်ဝိညာဉ်တော်ရဲ့ခက်တဲ့သေးရဘုလို့သေးဖြစ်မယ်လို့ထင်တယ်။ဟိုအတင်းတော့ဘာပါလေကျွန်တော်တို့ပြည်ချနာဖက်ပါကျွန်တော်ကြည့်တော့အဲ့တင်းရောက်ဆရာပြောတာကလေးလေးပြောက်တော့ကလေးလေးပြောက်ရောက်လာတော့သူကဘယ်နဲ့တလားပြည်လားမသိခေါ်လာတဲ့ခါမှာသူ့နှဖူးမှာလေရေလေးတို့ပြီးတော့မှလက်ဝါးကတ်လိုက်ချစ်ချစ်လုပ်လိုက်တာတွေ့ရတယ်ဟုတ်လားကျွန်တော်ကြည့်ရင်ပြီးမှကျွန်တော်မြင်တင်းရောက်ဆရာခင်ဗျားခဏဘာလုပ်လိုက်တာလဲဒီလိုလုပ်လိုက်တာအဲ့ဒါပါလေဩယေရှုအမတ်သားပေးလိုက်တာအခုရှိနေတာကို6ပါးဒါသူလည်းအယူဆပါတော့ကဲဒီတန်ရှင်တော်ဝိညာဉ်တော်ဒါကျွန်တော်သိခတာပါသိတယ်ကျဲလာနှဝကတိုင်ဟမ်မွေစားဟမ်မွေစားဝိညာဉ်တော်ဒါကိုသိခတယ်အဲ့ဒါသိရပါလေသူကိုယ်တိုင်ဟာလေလုယာဘာလို့လဲတန်ရှင်တော်ဝိညာဉ်တော်ကိုယ်တိုင်လာနေလားမနေဘူးလားကျွန်တော်မိမကျွန်တော်မိမကကျွန်တော်အတွက်ပါလဲလို့ဒီစိတ်ပဲကျွန်တော်ဟာလူပြုံမဟုတ်တော့ဘူးဆိုတော့ကျွန်တော်မိမကျွန်တော်ရဲ့ဘေးမှာရှက်ရှင်အားဖြင့်ကလေးမွေးထုတ်ပေးရှာရတယ်တက်တက်ချူလားမချူလားချူတယ်ချူတယ်လေဒီနေ့
တို့ရဲ့တက်တာတွေမှာတန်ရှင်တော်ဝိညာဉ်တော်လာပြီးနေခြင်းဟာလည်းအစိမ့်တာခတ်တာပဲသူပဲတဲ့အစိမ့်ဆိုတာကကောင်းလားမကောင်းလားဒါကြောင့်ဩဝိညာဉ်တော်သိခတ်တယ်ဆိုတော့ကျေပြဖြစ်မလားဒါဝိကျေလားမြန်မာနိုင်ငံရဲ့ကျေလားအစိမ့်သားစရာမလိုဘူးဟုတ်လားကိုတော်တိုင်းလာနေလားမနေဘူးလားနေတယ်အဲ့ဝိညာဉ်တော်ဘယ်လောက်နေပါလဲတဲ့ဣပတန်ခန်းကြီး930ဖတ်ကြည့်အောင်ဣပတ်930ဣပတ်430နော်ဣပတ်ကျမ်းခန်းကြီး430ဖြစ်ပါလေတွေ့ဖတ်ကြရွေးလုပ်ချင်းနေရတယ်ဟောရွေးလုပ်ချင်းနေရတယ်ဟောတင်းတို့ကိုတစိတ်ကတော့တော့ဘုရားကြီးတရှင်တော်ဝိညာဉ်တော်ကိုစိတ်မနာစရာရှိဟုတ်ပြီရွေးလုပ်ချင်းနေရတိုင်အောင်အဲ့ဒါကပါလေခြိဆောင်နေခြိဆောင်ချင်းနေရတိုင်အောင်တင်းတို့ကိုစိတ်ခတ်တော်မူသောတရှင်တော်ဝိညာဉ်တော်ကိုစိတ်မနာနေတယ်ဟာဝိညာဉ်တော်စိတ်နာတယ်လားဝိညာဉ်တော်စိတ်နာတယ်ဘလို့စိတ်နာတယ်ကျွန်တော်ကအရင်ကသူများကိုဆဲတယ်ပက်ပက်ဆက်ဆက်ဆဲတယ်ဆဲလုံးတွေဆက်တလုံးတွေနဲ့ဆဲလိုက်တယ်အာရကျွန်တော်ကြားဘူးလို့တော့အမေရိကန်မှာရောက်တဲ့သူတွေတဲ့အင်္ဂလိပ်လိုဆဲတာအာမရဘူးလေဘာမှလို့ဆဲလိုက်မှအာပြေသွားတယ်ကျွန်တော်ကြားတယ်အရင်ကတော့ဆဲတာပဲဟာဆဲတာအာရတယ်အခုဆဲကြည့်တယ်ဖျားသားဖြစ်ပြီးဆဲကြည့်တယ်ပျော်သေးလားမပျော်တော့အဲ့ဒါတင်မပြောတာဟုတ်ဘူးဝိညာဉ်တော်မပြောတာတန်ရှင်တော်ဝိညာဉ်တော်အထဲမှာနေဘူးအိုးငါပါမင်းအစ်ဆဲလိုက်တဲ့စကားလေးရတယ်ငါစိတ်မကောင်းဘူးငါဝမ်းနေတယ်ဝိညာဉ်ငါရှိနေတယ်ဆိုတော့မင်းမိတ်နေပြီလားမင်းရဲ့ဝိညာဉ်နဲ့ငါရဲ့ဝိညာဉ်ချိတ်ထားတာလေအဲ့တော့မင်းအဲ့ဒါကိုပြောလိုက်တော့ငါစိတ်မကောင်းဘူးဝိညာဉ်တော်ဝမ်းနေတော့ကျွန်တော်မျက်နှာမျိုးသွားတော့မျိုးသွားဘူးလားမျိုးသွားပါတယ်ရှိတယ်နော်ဘုရားကရဲ့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်ရဲ့ဝိညာဉ်နဲ့တူချိတ်ပြီးတော့မှတဲ့ကျွန်တော်ရဲ့ဝိညာဉ်ကအဖခမဲတော့အပအပလို့ခေါ်တက်လာတော့လှုပ်ပြီးလားမလှုပ်ပြီးလားလှုပ်ပြီးနေတာအဲ့တော့တန်ရှင်တော်ဝိညာဉ်တော်ဟာဒီမြတ်သိမ့်သွေးတဲ့သူဖြစ်တယ်အဲ့ဒီဝိညာဉ်တော်အတွင်းထဲမှာနေတဲ့ခါမှာကျွန်တော်တို့မဟုတ်တာလည်းလို့တော့တော့ဝမ်းနေတော့သူဝမ်းလဲဝမ်းနေတော့ကျွန်တော်လည်းမျက်နှာကောင်းသေးလားမကောင်းဘူးကောင်းတော့အဲ့ကြောင့်ဘုရားသခင်ပြားကလည်းအမှန်တော့မဟုတ်တာလို့ပြီးပျော်ရှင်တဲ့ပြည်ဖြစ်တယ်ဒါပေမဲ့မပျော်နိုင်တာပါတော့ဝိညာဉ်တော်ရှိနေချင်တာဖြစ်တယ်ကောင်းလားမကောင်းလားကောင်းပါတယ်ရှင်မောလူကဘာပြောလဲဆိုရင်ငါအထက်မှာတဲ့ငါသာဒီဒီဂရီနဲ့ကောင်းသောအရာစုံစုမြမသိဘူးလားသိကြီးတဲ့ငါဒီကောင်းငါဒီကောင်းသောခြင်းတစ်ခုကိုကြည့်ပြီးကျူစာအားထုတ်တဲ့အခါမှာတဲ့မကောင်းတဲ့တရားတော်ဘာမှငါ့ကိုလာပြီးတော့မှတွေးဆောင်တယ်အဲ့ဒါကပါအတွင်းထဲမှာဇာတိနဲ့ဝိညာဉ်တိုက်ပွဲဖြစ်နေတာဖြစ်နေကြလားဒီချိန်မှာတန်ရှင်တော်ဝိညာဉ်တော်ဘယ်အရာအားထုတ်လို့လူတစ်တဘာဝဆိုလူတစ်ကိုပြန်လည်တော့ဆွန်အားပေးတယ်ဒါကြောင့်23မြောက်သောဆန္ဒမှာပြောတယ်ငါဝိညာဉ်ကိုအားဖြည့်၍ငါဘုရားကိုလို့သာတရားလည်းတရားဘာလို့လဲကျွန်တော်ရဲ့ဝိညာဉ်အားဖြည့်ဘာနဲ့အားဖြည့်လဲဆိုတော့ဘုရားတော်ဘာဖြစ်လဲဘုရားတော်ကျန်တာဖတ်ဖြည့်တဲ့လူကအားဖြည့်ခြင်းခံရမှာမရဘူးတော့ဒီနေ့ဒီနေ့ကလေကျန်တာဖတ်ပြင်းတော့ဘာလို့လဲပရောဖက်ပူဇော်ပေးတာမပေးဘူးလားဘုရားကြီးကဒီလိုပြောပါလေတွေ့တာပေါ့ဟုတ်လားအိုးဘုရားကြီးပြောတော်မူပါနားကိုစွန့်လားမစွန့်လားကျွန်တော်လည်းနားစွန့်ပြီလေတော့ကျွန်တော်ကောင်းကြီးပါလေအေဒီဘုရားကြောင့်ပါတလားတော့နေပြီမှာအတန်နားပါညာအိစေဘုဘရားကြီးရှင်ဝင်တော့ခေါ်တယ်ကျွန်တော်ခေါ်တော့ဘုပါအာဗြဟံအာဗြဟံကိုခေါ်လို့ကျွန်တော်ခေါ်တော့ဘုပါအောင်မင်းအောင်မင်းအဲစိတ်ထဲမှာပြုတ်ခဲ့တယ်နောက်ဆုံးတလာလုံးနားပေါင်တယ်လုံးဝမကြောက်ခေါ်ဘူးပြန်ဆရာကြီးကပြောတုတ်ထိတယ်တဲ့ဝိညာဉ်တော်တုတ်ထိတယ်ဟိုငါလည်းအထိခံချင်လိုက်တာမခံချင်ဘူးလားခံချင်တယ်လေအဲ့တော့ဘာလို့လဲဘုဘရားကြီးကျွန်တော်ထိတော့ဘုပါထိတော့တခါလေအိမ်တော့ချိပါကြလို့ဒီမှာလာချက်ပါအခုတော့ဖြစ်ဘယ်ဟုတ်လဲအတိလဲခံခြင်းနဲ့ကြားလဲကြားခြင်းနဲ့ကျွန်တော်ဘဝမှာယူမတက်အဲ့လိုမျိုးခံစားလို့ရဟုတ်လားဒါပေမဲ့ကိုတော်ကအဲ့လိုမလုပ်ဘူးနှုတ်ကပတ်တော်နဲ့ပြောလားမပြောဘူးလားပြောတယ်ဒါပေမဲ့ယုံကြည်သူတွေကစမ်းသပ်တ်ဖို့ဘာဖြစ်လဲခြင်းခြင်းလဲခြင်းတဲ့ခါကျတော့သူနားပဲစွန့်ပြီးချင်းကိုသွားတယ်လေကျမ်းစာမှာမဖတ်တော့ဝိညာဉ်တော်အဲ့ဒီလူကိုစကားပြောလို့ရမလားအလုံးလုံးလို့ရမလားကဲထားလိုက်ပါတော့ဖခင်ရဲ့ဝိညာဉ်တော်တကယ်ပဲစကားလာပြောသွားလို့ဆိုပါဘူးအဲ့ဒါဟာဝိညာဉ်တော်ပြောပါလေလို့ဘာနဲ့တက်တည်ချင်လဲကျမ်းစာတယ်ကျမ်းစာမှာမဖတ်ရင်သိမလားမသိဘူးကျမ်းစာဖတ်ထားတဲ့လူကလေဝိညာဉ်တော်စကားလက်လာပြောတာဝိညာဉ်တော်အတန်တယ်ချက်ချင်းဘောပေါ်တော့မပေါ့ဘူးလားပေါ့တယ်ကျမ်းစာလုံးဝမဖတ်တဲ့လူကဝိညာဉ်တော်စကားပြောရင်တော့ပြောမှန်းသူဘလို့မှမသိနိုင်ဘူးပိုင်းခြားလို့မရဘူးစာတန်နဲ့ပြောသွားလို့လားဖခင်ပဲပြောသွားလားဘလူပဲပြောသွားလားမသိတော့ဒါကြောင့်နှုတ်ကပတ်တော်ဆိုတာကျွန်တော်ရဲ့တက်တာကရည်ကြည်တာရည်မကြည်ဘူးလားရည်ကြည်တယ်ဒါကြောင့်
nong ma do lo cha lai kha ma win yin lo ha chano ba lo pe ma le a lin pe de a lo lin pe de kha ma chano a pye ta yao aung myin de a lao ba so lo a tat ta ye ke tin chin aung la ma aung ga aung ne da so tri sin na ma no win yin ke tin yin ya do ya tha la ya chong ma chong a tat ta ye ke tin yin ya ya tha la ya chong ni la chong nai ni chong ni sai chong mi yan mi chong mi tu nya pa sa chi yan pe lu chong ni ชินามชินาชินาบ่ฮอกูเห็นก้องโหไล่เปลี่ยนดิชงเปลี่ยนดิตะขั่วนี่สู้ตอกไล่เปลี่ยนดิชงเปลี่ยนดิตะไล่จาไล่ตะไล่จาไล่แล้วนี่มายีท่าเหรออัตตะตันชินชินโหขอบาเลยล่ะเนาะพยาธิเนี่ยไม่กายอยากด้วยตันชินโหวินญ์เนาะอัตตะชินโหอฉิงกาบุญญาสว่าดีเกเตญเนี่ยอเจติอคาคาเนาะเนี่ยจิบะกะเกเตญเนี่ยก็ทริปโตโหยงจีโหอฉิงอฉิงพี่มาวินญ์เกเตญเนี่ยอฉิงเนี่ยလုံးဝရသွားပြီ။ခါဝတ်ကလုံးဝရသွား။ဖះသာလုံးဝပြတ်သွားပြီ။တိတ်ချတယ်။တခါမလို့။ဒါပေမဲ့ဒီမှာအချင်းချင်းလူလားမလို့လား။အချင်းချင်းခါခါတင်ကဲတင်ရင်းရမယ်။အချင်းချင်းခါခါတင်ရှုံးနေနိုင်တာဒီနေရာမှာပဲ။ကဲဒီလူပိုင်းချလို့ရလား။ရပါဘူး။ကဲဒီမှာကြည့်ရအောင်။ဒါအရေးကြီးလို့ပါ။တိတိ46။တိတိကျန်ချန်ဒီ46။တိတိကျန်ချန်ဒီ46ပိုင်း16ဝိရောဒီချပိုက်ဘာလုံးကဖတ်ကြည့်ကြရအောင်ကိုကို၎င်းကိုကို၎င်းကိုဆုံးမဩဝါဒကို၎င်းတိတိဝိအမြဲတည်နေသောဘုရုဒ္ဓိယကိုကို၎င်းနားထောင်သောသူတို့၎င်းကဲတဲ့နေဒီချပိုက်ကဘယ်သူကဘယ်သူပြောနေလဲရှင်ဘောလူကတိမောသေကိုပြောလားမပြောဘူးလားပြောတဲ့စကားဖြစ်တယ်တိမောသေဆိုတာကကယ်တင်ရင်းရလားမရဘူးလားမရဘူးဘယ်သူမှမရတာလဲခရစ်တော်ခရစ်တော်အဲမနေ့ခရစ်တော်ပါခရစ်တော်နဲ့ဘယ်လိုမိတ်ဆက်ပြီးလဲရှင်ဘောလူမဟုတ်ဘူးသူ့အမေနဲ့သူ့ကွာတိမောသေနဲ့မိရဲ့ကွာလို့ဤအမိဦးနေနဲ့အရင်တီတော့ယုံကြည်ရှင်တီတော့တင်လိုက်လဲတီတော့ယုံကြည်ရှင်စစ်ကိုငါမှတ်မိတဲ့ဖြစ်တော့ဘယ်လိုရေးတယ်နော်တော့တိမောသေရပြောင်းလဲခြင်းရအမေနဲ့အွားပြီးပြောင်းလဲထားတာပြောင်းလဲထားတဲ့တိမောသေကရှင်ဘောလူကလာခေါ်ပြီးတော့ဘာလို့လဲဆိုရင်အပြုစုပြုတော်နဲ့တင်းယောက်ဆရာဖြစ်လာပြီအဲတင်းယောက်ဆရာငယ်ကလေးကိုရှင်ဘောလူကဘာပြောနေလဲဆိုရင်မင်းဟောပြောတဲ့တရားစကားကိုမှမင်းရက်နေပါတဲ့အဲ့လိုရက်နေရင်တဲ့မင်းအမေကဲတင်ရကြလို့ပဲတဲ့မင်းရဲ့စကားကိုနားထောင်နေသူကလည်းကဲတင်ရကဲတင်ရရောက်ပါလေတဲ့ဝိညာဉ်ကဲတင်ရပြီးတဲ့သူကိုနောက်ထပ်ကဲတင်လူတယ်လို့ပြောရင်အဲ့ကဲတင်ရဘာကဲတင်ဖြစ်မလဲဒါလည်းကဒီချင်မှမဖြစ်ဘူးလားဖြစ်တယ်ဆရာတယောက်ကျွန်တော်လည်းအခုအေးဝင်ပြီးထွက်တယ်သူကတော့ဆရာမဖြစ်သေးပါဘူးအရင်ဆုံးကတော့အဲဂီတာလိုက်ပြီးပြီးတယ်ကျွန်တော်ကဂီတာလိုက်ပြီးအချင်းလိုက်တင်ပြီးတယ်ကျွန်တော်ကျန်းသာတယ်ဒါပေမဲ့သူတက်တည်ခံတတ်တယ်သူ့ရဲ့ဘွားတက်ကဘယ်လိုပြောင်းလဲလဲဆိုတော့တက်တည်ခံလိုက်တဲ့အခါမှာလေလူတွေပြောင်းလဲတယ်သူတက်တည်ခံချက်တယ်လေလူတွေပြောင်းလဲတယ်အင်ပေါ်လေးပါပြောင်းလဲလာတယ်တနေ့ကတော့ဒီဆရာကဘာလုပ်လဲဆိုနံပါတ်ဖုန်းမလာတဲ့ပြန်နံပါတ်ဖုန်းပြန်ချပါလေရောလဲသွားတာသူလဲလဲရောဟိုအိမ်ဘောမလေးလဲလဲသွားတာဆိုင်လာဆိုင်လာသူတက်တာလဲတာနဲ့ဟိုကလေးမလေးကလည်းတက်တာလဲသွားတာအဲ့ဒါပါလို့စိတ်ပြည့်ခြင်းစိတ်ပြည့်ခြင်းကျွန်တော်မြင်ချင်တာကပေါင်လေးပြောက်ရှိတယ်ဟာစမတ်တက်ကြပဲအချင်းဆိုးလေးကိုအင်းကြီးလက်ပြလေးစတစ်ကောလန်နဲ့ကောင်းစီကြောင်းလေးကျန်တော့ကန်ခံပါပါလေကျွန်တော်ကြည့်တယ်ဟောဒီကလေးကတော့မကြခင်အဲတရားဟောဆရာဖြစ်နိုင်တယ်ကျွန်တော်စဉ်းစားနောက်တစ်နေ့လဲကြာတော့ဘိသဖြစ်ပေါ့ဟာဘာလို့များဘိသဖြစ်လဲသူ့အမေကျွန်တော်တော်မေးကြည့်တော့သူကြီးညိုလေးစားတဲ့ဆရာတယောက်ပုံစံသူခန်းနေတာတဲ့ site ကြီးကြိုက်တယ်တနေ့တော့အဲ့ဆရာကခွက်ပုံပုံမကြီးဖြစ်နေတာခွက်ပုံပုံမကြီးအဲ့တောက်နေလူဖြစ်မှသူတိသွားတာကလုံးဝစိတ်ပြတ်ပြီးတော့မှာကျန်တာလည်းပါလို့ရှိတယ်မတော်တော့တော့ဘာဖြစ်လဲဆိုရင်ဘိသာဖြစ်သွားတာမဆိုင်ဘူးလို့ပြောလို့မရဘူးဆိုင်လားမဆိုင်ဘူးလားဆိုင်တယ်ကျွန်တော်တို့ဆိုတော့ကျွန်တော်ညချင်းကဘက်ကသတို့နယ်ကိုရောက်တော့ဘိတ်ကြီးနေများကြီးအမှန်တော့ဘိတ်ဆိုတော့ပူဖန်ဆင်းတယ်ခရယာပဲဖန်ဆင်းတာဆာလန်ဖန်ဆင်းတာမဟုတ်ဘူးနော်ခရယာဖန်ဆင်းတာဘိတ်ဘိတ်ပင်ပေါ့နော်အဲ့တော့ကျွန်တော်ဘာကအမှန်တော့လို့ဘိတ်ဆိုတာကခရယာပင်ဖန်ဆင်းထားတဲ့အပင်တွေပါပဲတကယ်လည်းပြောရင်တအိမ်မှာတပင်အောင်ဆိုက်ထားတင်ကျွန်တော်အဲ့လိုပြောတယ်ပေါ့နော်အမလေးမလေးမလုံနဲ့ဆရာတဲ့အဲ့ဘက်ကသူကပြောတယ်ပေါ့
တယောက်ဆရာကတပင်ဆိုင်အတင်းသားကအပင်တရားဆိုင်ပါဆရာဟုတ်လားမဟုတ်လားကြည့်တော့ဒါကြောင့်တယောက်ဆရာနည်းနည်းမိုင်းအတင်းသားကပို့မားကြတာမမားရှင်လားမားရှင်တာဗောဒီလိုပါပဲဒါကြောင့်ဒီမောတိမင်းရဲ့တက်တာကိုတတိပြုပါမင်းဟောတဲ့တရားကမင်းရဲ့နေပါတော့ဒါမှမင်းကိုမင်းကယ်တင်ရကြတယ်လို့ပဲအတင်းသားတွေလည်းမင်းကယ်ရကြမယ်အပြောနဲ့အလုပ်တခြားစီဖြစ်နေရင်လေမင်းပြောတဲ့အတိုင်းမင်းမလုပ်ဘူးဆိုရင်လေအတင်းသားတွေမားကုန်နေတယ်ဒါကြောင့်သူ့ကိုကယ်တင်ရရအောင်မင်းကိုယ်နဲ့စောင့်သိပါအတိတ်ရဲ့ရှိတာမရှိဘူးလားရှိပါတယ်ရှိတယ်ဒါဟာပါလေအသက်တာနဲ့ဆိုင်တဲ့ကယ်တင်ကိုပြောနေတယ်ကယ်ရကုတ်တက်20နဲ့ရကုတ်တက်20ကိုပြောကြည့်အောင်20ရနေပါကြောက်တော့ခဏကြီးရှိ20 20ဆိုတော့ကျွန်တော်တို့19နေเนาะတို့ပြည်တို့ပြည်မာချစ်တော်ညီတို့တို့ခတိတော်သူတို့ညီမာသာချင်းမာတို့ညီချစ်ပါစေသာတော်ချင်းမာတော်ညက်တော်ချင်းမာတော်နှိမ့်ကြပါစေလူ ਈ တော်ရမြတ်ကြီးဘုရားရှင်ကမ္ဘာချစ်တရားကိုသိစုတာတို့ကခတိတော်ညီချင်းမာလူတော်ဒီလိုစေမိငင်ကိုပြင်နေတိုင်းတော့သင်္ခါစိုက်ပြိုးတော့လုပ်ကတ်တရားကိုလူညာတင်ပြီးတော့စေမိခိုင်းကြပါဒီကျမ်းပိုင်အစပါလဲငါချစ်တော်ညီကိုတို့ဆက်လားမဆောက်လားယုံကြည်သူကယ်တင်ခြင်းရပြီးတဲ့ဘုရားသားသမီးတို့ကိုတော့မပြောဘူးလားကယ်တင်ခြင်းရပြီးတဲ့သားသမီးတို့ဘာထပ်ပြောနေတယ်လဲဆိုရင်သင်တို့စိတ်ဝိညာဉ်ကိုကယ်တင်နိုင်တော့အထင်းနဲ့စိုက်ပြိုးတော့လုပ်ကတ်တရားကိုလူညာတင်ပြီးတော့စေမိခိုင်းကြတော့တဲ့လို့စိတ်ဝိညာဉ်ကဲတင်ရင်းဆိုတာပါလာလားမပါလားဟုတ်လားပါလာတယ်အဲ့ဒါကလည်းပြန်ပါလဲလို့အမေအသက်တာလည်းဆိုတာဘာကြောင့်လဲညီကိုလို့ဆိုဆိုရဲစကလုံးနဲ့စတဲ့အတွက်ကြောင့်ကဲတင်ရင်းရပြီလားဖယားသားသမီးကိုပြောနေခြင်းဖြစ်တယ်ဖယားသားသမီးဒီမှာပါလို့အဲ့ဒါစိတ်ဝိညာဉ်ကဲတင်ရင်းဆိုတာပြန်လို့လားမလို့လားဖယားသားသမီးဖြစ်နေပြီပဲစိတ်ကိုယ်တယ်စိတ်ဆိုးတယ်စိတ်ကောက်တယ်စိတ်နာတယ်ဟာလားစိတ်ပိုင်းဆိုင်အများကြီးလားမရှိဘူးလားအဲ့ဒီမှာလေကျွန်တော်အသက်တာပြပြကြာလာတာခွန်မလို့နိုင်ဘူးဒါရီကအသက်တာကြာလာတာဒါကြောင့်အဲ့ဒီဘွားကနေနှုတ်မြောက်ပြီးကယ်တင်ရင်းရဖို့ရတဲ့မင်းတို့စိတ်ဝိညာဉ်ကိုကယ်တင်နိုင်တော့ဖယားခင်နှုတ်ကပတ်တရားတော်ကိုတဲ့နိညာတည်းပြီးတော့စိတ်နဲ့ခံယူပါဒါကြောင့်နှုတ်ကပတ်တော်များများဖတ်ဖို့လိုလားမလို့လားဟုတ်ပါဘူးစိတ်လက်ကြာနေပြီလားကျန်တာများများပါသူများကိုချီတော်ထားသလားနှုတ်ကပတ်တော်ကပြန်ပြီးအသက်ရှင်ဒီချိန်မှာကယ်တင်ရင်းပြန်ရလားမရဘူးလားအဲ့ဒါအသက်တာရဲ့ကယ်တင်ရင်းကျွန်တော်ချက်လို့ပြောတာ90ခဏ90ဟုတ်ပါဘူးချက်ကြည့်အောင်19 20ပေါ့ငါ19 20ခဏ90ဖြစ်တယ်19နဲ့ဖတ်ရအောင်ဒီကိုယ်တို့ဒီကိုယ်တို့ဒီကိုယ်တို့ဓမ္မတရားများပါဘယ်လိုပါလဲဘုရားဒီကိုယ်တို့ပြန်စေပါဒီရှိတော်ဘုရားမင်းတော်လည်းပါပြန်စေတော်ဘုရားဝိညာဉ်ကိုပြည့်ခြင်းမှာပြည့်တည်ပြီးနားဆောင်တော်အပြည့်တွေကိုဟောတတ်ဤကိုယ်သင်တို့ပြန်ဇုံပြောက်တော့သူဒီဘယ်နေလွဲသွားလဲသမာဓိရမ်းလွဲလာမလားလွဲပါဘူးဘာလာလဲဆိုသမာဓိရမ်းဤကိုယ်စားလိုက်တဲ့အတွက်ကြောင့်ဘယ်လိုပြောနေလဲယုံကြည်တော့ဟုတ်ပြီသမာဓိရမ်းကလွဲသွားတဲ့သူဟာမယုံကြည်သူလွဲသွားတာလားယုံကြည်သူလွဲသွားတာယုံကြည်သူလွဲသွားတာမယုံကြည်သူလွဲနိုင်တာမယုံကြည်သူဟာတမာတရားနန်းလားလွယ်နိုင်လားဘာလို့လဲတကူလေးကလွယ်ပြီလားသူကတကူလေးကလွယ်တာမဟုတ်ဘူးတကူကလေးကတမာတရားနန်းမှာရှိကိုရှိတယ်ဒါကြောင့်ဒါကြောင့်မယုံကြည်သူဆိုတော့တမာတရားနန်းကလွယ်တယ်သူကတုံးလို့မရဘူးသူကဘုရားဘာသာတည်းမှာပဲရှိတာမရှိဘူးလားမရှိဘူးအဲတည်းမှာပဲရှိတယ်နော်အဲ့တော့လွယ်မယ်လွယ်မယ်ဒီလွယ်လဲဆိုရင်ယုံကြည်သူပဲလွယ်တယ်အဲ့တော့တမာတရားလမ်းကလေးလွဲလာတဲ့လူတယောက်ကိုတဲ့ကျွန်တော်ကဘာလို့ရမှာလဲဆိုရင်တဲ့ပြန်ပြီးဖိမပါကဲပင်ပါဘောခေါ်ပါသူကတကယ်ပဲနောင်သားနဲ့ပြန်လာတယ်ဆိုရင်တဲ့သူဝိညာဉ်ကိုတည်ခြင်းမှာကဲတင်၍ဟာဝိညာဉ်ကိုတည်ခြင်းမှာကဲတင်၍လို့ပြောတော့ဒါဝိညာဉ်ကဲတင်ခြင်းပဲလို့ချက်ချင်းနဲ့သွားတွေးမလားမတွေးဘူးလားအဲ့လိုတွေးလို့မရဘာလို့မရလဲဆိုတော့အပေါ်မှာညီကိုလို့ဆိုတဲ့သလုံးပါလာတဲ့အတွက်ကြောင့်ဒါကဝိညာဉ်ကဲတင်ခြင်းမဟုတ်ဘူးအသက်တာသူ့လုံးနဲ့ဆိုင်တဲ့ကဲတင်ခြင်းဆိုတော့သဘောပေါက်လို့ရလားမရဘူးလားရပါတယ်နော်အဲ့တော့ဒါဆိုရင်ကျွန်တော်ရဲ့အတင်းတော်ထဲမှာလည်းချီချော်လက်ချော်ချော်နေတဲ့လူတွေရှိသလားရှိပါတယ်စွန့်ပစ်ထားလားဖိမှန်နေတာဖိမှန်ပါဟုတ်ပါဘူးကျွန်တော်တို့ရပါတော့ဟမ်ဒီ
Yang mana lupa? Lupa. Lupa. ยีชูจะรู้ว่าโยยีชูอะไรก็รู้ละละเด็กต้องมีบ่นักเดียวละโยละละเด็กต้องมีบ่ยีชูอะไรรู้ละเอ็งรู้เรื่องกูยีชูดาวละบ่บ่กูมาแต่ยังแค่นี้เป็นนักเสด็จติกาบาปเยอะเลยยีชูผู้ดอมีเพียงไม่ยามีอะไรแบบนี้มีมีรู้ว่าพี่มาเกิดชีวิตโนจ้าวยีชูผู้ดอมีเพียงไม่ยามียีชูสุดสุดเลยจะรู้ว่ามีใจรักใจอะไรแกเป็นอาวุ
ငါတို့နေလူရှိတော့ဘူးတော့ဖရာကိုဒီမှာနေလာဒါတော့မကြိုက်ပါဘူးသူရှင်းကျင့်ချက်တယ်လုံးချင်တာလုံးလို့မရဘူးသူတော့ဒါကြောင့်ကဲဒီအမဲလို့ချင်တယ်သူရှိတာတော့တော့ပါသူလည်းမရှိနေဘူးလားဒီလိုဖြစ်နေတယ်အဲ့တော့ယေရှုယုံရင်ဘယ်သွားမလဲဆိုရင်ဘယ်သွားမလဲကောင်းကင်သွားခြင်းစေရပါစေတယ်ကောင်းကင်သွားခြင်းစေရပါစေတယ်လားစာတန်စိတ် ສາດັນເສດສາດັນກະບໍ່ບໍ່ເລກ້ອງກິນບໍ່ງາຕັດມີພະຍາແກ່ຕ້ອງໂຕບໍ່ມາງາແຍ່ປຽນງາຊິຍ້ອງຢູ່ໂຕລະບໍ່ຍ້ອງລະກ້ອງກິນບໍ່ຊິເສດຫາສາດັນມາແນ່ເສດເດດີນີ້ເຈນເຮົາອ້າຍເສດບໍ່ຊິແນ່ຢີຊູນີ້ອະຕຸຕ້ວຊິແນ່ສຸດແລະຕະລົງກາກະຢີຊິແດເຈນເຮົາເມມະເມມະຢູ່ໃນອີ່ມາປິດຖາຄືເຊັກງາລູຕ້ວຊິນາຕ້ວມາເອີ້ລະບໍ່ວ່າບໍ່ເມມະຢູ່ອະຕ
Bye-bye.
ဒီကယ်တင်ရင်ဟာအသ
အသိပ္ပစုပန်အနာကတုံယုဖြစ်တယ်အပြည့်အခန့်ငယ်မှာကဲတဲ့နဲ့ကဲတင်းရှိတယ်အပြည့်တကူမှာကဲတဲ့နဲ့ကဲတင်းရှိတယ်အပြည့်ပြီးရှိဆိုတော့အပြည့်ကဘာလေးကဲနေမဲ့ချီချီတော်သိဖြစ်ချင်းကဲတင်းနေလိုက်ရှိတယ်ဒီကဲတင်းရင်းတော့ဖြတ်မှတ်ချင်းလို့ခေါ်တယ်ဒီဘက်ကကဲတင်းရင်းတော့အတက်တာတန်ရှင်းနေဒီဘက်ကကဲတင်းရင်းတော့ချီနောက်ချင်းဆိုတာကဖလင်ပေါ်မှာချီနောက်ချင်းခံရမယ်ကာလအဆူလ
ဒီနေ့ဆိုတော့เนาะဒီနေ့တော့ပြောပြလိုက်ရပါတယ်ကြောက်တယ်ဖြစ်ရှိတော့ပြပါသေးတယ်။ဒီကာလ၃ပါးကိုရှင်းလင်းပြသဆိုတာဒါမျိုးကနားလည်နိုင်တော့ပြုလို့ပြသနာတော့ကြောက်ကြည့်လို့ဒီစကားပါကြီး။ဆရာဘောင်မြင့်တက်တာကိုဆက်လက်ကောင်းကြည့်ပြပါ။အပြားကင်းတာပြီးအကောင်းဆုံးဒီတဲ့သူပါအာဆိုရှင်ခတ်တပါတို့ဝေငှနိုင်တော့ခေါ်ဆောင်လာလို့ဒီဖြစ်ပါမိကြောင်းမှလာပါ။လုံးလုံးလုံးတက်တော်တဲ့တ